Hi, what's up, everybody? Welcome to Rich Life Inside Myanmar. အောင်မေသူစူစီရဲ့ Rich Life Inside Myanmar ကျူဆိုပါတဲ့ Bitcoin ဘာကြောင့်ထိုးကြပါလဲ Dogecoin ရဲ့စိုးရိမ်ခြင်းအမှတ် Shiba Inu ရဲ့စိုးရိမ်ခြင်းအမှတ်ပြောမယ်ပြီးတော့ Binance နဲ့တယောက်က Bitcoin နဲ့ Ethereum နဲ့ပတ်သက်ပြီးတော့ခံမှန်းချက်ကြီးတစ်ခုထုတ်လွှင့်လာပါတယ်ပြီးတော့ AMC ရဲ့ထူးခြားသတင်းပြောမယ်ကျွန်တော် channel က stock share မှာ investment လုပ်ပြီးဘယ်လို channel လုပ်မလဲ income မှာ investment လုပ်ပြီးဘယ်လိုကြီးပွားလုပ်မလဲ income အကျိုးဆောင်လုပ်ပြီးဘယ်လိုတိုးတက်လုပ်မလဲဆိုပြော channel ဖြစ်ပါတယ်အဲ့ရော channel ချင်းကြီးပွားခြင်းတိုးတက်ခြင်းဒီ channel ကို subscribe လုပ်တာပါ USA အကြောင်းသိချင်ဆိုဒီ bell လေး click နေထားမှာဆိုရင်ရှိမှ video အားလုံးမလို့ရအောင်အကြောင်းကြားပေးမှာဖြစ်ပါတယ် video လေးအပြီးမှာတော့ free stock share နဲ့ audio post တွေကို description နဲ့ comment အောက်မှာရှိတဲ့ link လေးကို click နှိပ်ပြီးတော့ရယူလိုက်ပါBitcoin ကအခု64,000ဖြစ်နေပါပြီ Ethereum 4600เนาะ Bitcoin နည်းနည်းထိုးကြပါနေတယ်62,000တိတော့ထိုးကြပါနေတယ်เนาะထိုးကြပါလေ Dogecoin နဲ့ Shiba Inu ကြည့်ပါဆိုရင်Shiba Inu က5160ဖြစ်နေပါတယ် Dogecoin က26ဘာမှလှုပ်မလှုပ်ဒါက Bitcoin နဲ့ Ethereum နဲ့တက်တယ်ဆိုရင်ဒီလိုမျိုး Shiba Inu နဲ့ Dogecoin နဲ့ငြင်းနေတဲ့ဒါတဘာဝအခုတလောက Bitcoin နဲ့Ethereum တက်ကြဖြစ်အဲ့လှုပ်ရှားတယ်အဲ့တော့ဒီ Shiba Inu နဲ့ Dogecoin ကလည်းငြိမ်နေတယ်เนาะ Shiba Inu ကတခုပဲစောင့်ကြည့်ရမှာလားRobinhood ဒါပဲချေ list လုပ်မလဲเนาะပြီးတော့ဆရာဒီဗီဒီယိုရဲ့အဆုံးမှာဆရာဘာကြိုက်တယ်ပြောမယ် Dogecoin နဲ့ Shiba Inu ရှင်းရမှာဆိုရင်ဘယ်ပို့ပြီးတော့သဘောကျလဲ Okay Dogecoin က 0.26 ပဲရှိပါနေတယ်။နော်ဝယ်တဲ့လူကဘယ်လောက်ပဲရှိ56%ကလူကဝယ်တယ်44%ရောင်းပါတယ်နော် Dogecoin ရဲ့စိုးရိမ်ချက်အမှန်ပြောမှဆိုရင်23 cents မှာ23 cents အောက်ဝိုင်းစိုးရိမ်ရတယ်ဒီတက်ပို့ပြီးစိုးရိမ်ရဆို20 cents အောက်ကြပါပို့ပြီးစိုးရိမ်ရပါတယ်။နော်စိုးရိမ်ချက်အမှန်နှစ်ခုတော့ရှိပါတယ်။နော် bonus တစ်ခုနေပို့ပြီးပေးလိုက်တယ်။ပြီးတော့ Shiba Inu ရဲ့စိုးရိမ်ချက်အမှန်ပါတယ်။ Shiba Inu ကအခုကDogecoin တော့နေတဲ့ပို့က59% ဝယ်နေเนาะဒါ Coinbase မှာ59% ဝယ်နေတယ်ရောင်းနေတော့41%ပါအဲ့တော့အခုမှ cryptocurrency ကိုစရဆိုရင်အကောင့်လည်းမရှိသေးဘူးဆိုရင်ဆရာရဲ့ link လေးကိုနှိပ်တာပါအဲ့ link လေးကိုနှိပ်ရမှာဆိုရင်$10 Bitcoin free ရပါမယ်လက်ဆောင်ရပါမယ်เนาะ link လေး description comment မှာရှိပါတယ် video လေးအောက်မှာရှိပါတယ် okay အဲ့တော့ Shiba Inu ရဲ့စိုးရိမ်ခြင်းမှန်ပါတယ်ဆိုရင်43เนาะ304လို့ပဲ43အောက်ရောက်သွားမယ်ဆိုစိုးရိမ်ရတယ်ဒီတော့ပိုစိုးရိမ်ရမလား40အောက်ကျပါမှာဆိုပိုစိုးရိမ်ရမှာเนาะဒါဆရာရဲ့စိုးရိမ်ခြင်းအမှန်တွေပါဒီကနှစ်ခုကအဲ့မရောက်မချင်းအောင်ငြိမ်းနေမှာငြိမ်းနေဆိုတော့တင်းကောင်းပဲရှိတယ်တင်းတော့Shiba Inu တက်မလား Dogecoin တက်မလားတင်းကောင်းရဆိုရင်အဲ့နှစ်ခုကတစ်ခုတက်ပါလိမ့်เนาะပြီးတော့ Ethereum ရှိ Ethereum ကဒီတော့ပုံများ66% ဝယ်နေကြည့်အဲ့ဒါဆိုတော့ Dogecoin နဲ့ Shiba Inu ရှင်းတယ်ဆိုလူတွေက Ethereum ပုံဝယ်နေကြเนาะအဲ့ကြောင့်ဒီဟာပို့ပြီးတော့လှုပ်နေတာတဘာဝ Bitcoin ဆိုကြည့်တာဆိုရင် Bitcoin ကလည်း65,000ဖြစ်သွားပြီ63% ဝယ်နေဝယ်လို့များတယ်เนาะ Bitcoin ဝယ်လို့များတယ်အဲ့တော့ Bitcoin လို့ဆိုတော့ Shiba Inu နဲ့ Dogecoin နဲ့ဘယ်ပို့ကြိုက်တယ်ဆိုပြောရမှာဆိုဆရာ Shiba Inu အခုလက်ရှိမှာပို့ကြိုက်ဘာလို့ဆိုပို့ပြီးတော့ Robinhood listing ကစောင့်နေတယ်เนาะအဲ့ဒါတင်းထွက်လာတယ်ဆက်ပြီးတော့တက်နိုင်တယ်เนาะဆက်ပြီးတော့တက်နိုင်ချေရှိတယ်ပြီးတော့ Dogecoin ကဘာမှတိတ်တော့တင်းမထူးကြတာမလှုပ်တော့ Elon Musk ပြောတာမှာဘာမှတိတ်ပြီးတော့မလှုပ်တော့ဆိုတော့မနေ့ကပဲဖြစ်ဗီဒီယိုမှာတခုပြောတာပါလေ Dogecoin အကြောင်းဘာမှမလှုပ်တဲ့အကြောင်းစိုးရိမ်တဲ့အချက်ပါတယ်ဆိုတော့ကြည့်လို့ရပါတယ်ဒီ playlist မှာတော့ကြည့်လို့ရဗီဒီယိုတွေပါเนาะတော့ကြည့်လို့ရပါတယ် Okay Bitcoin ကတော့ထိုးကြပါဘယ်လောက်ထိုးကြဘူးလဲဆို62,000ရှိကြဘူးเนาะ62,000ကြဘူးလေ Bitcoin ထိုးကြနေတယ်မြေ coin တစ်ခုတော့တက်နေပါတယ် coin တစ်ခုတက်အဲ့တော့ဒီPetro Mama လေးကဝယ်လိုက်တာเนาะရဲ့အနေနဲ့ပြောပါမယ်400မြတ်သွားအဲ့ coin တစ်ခုတက်နေဘာတက်နေလဲဆိုတော့တိကျဆို Petro line မှာနေနေ description မှာပေးတာပါတယ်400 profit ရပါ congratulation ပါ okay ပြီးတော့ SEC ဘာကြောင့် Bitcoin ကြပါလဲ SEC ကSpot Bitcoin ETF proposal reject လုပ်လိုက်တယ်เนาะဆရာတခါမှဗီဒီယိုမှာပြောခဲ့တဲ့အတိုင်းပဲเนาะ approve ဖြစ်ဖို့ဆိုတာ chance နေပါတယ်ထင်းတဲ့အတိုင်းပဲ reject ဖြစ်သွားတယ်အားကြောင့်တစ်ချက်ထိုးကြပါဖြစ်တယ် Bitcoin ပြီးတော့ပြန်တက်တာဘာမှတိတ်မကြောက်သူ SEC ကဘာကြောင့် approve မဖြစ်လာလဲเนาะပြောရမယ်ဆိုအဲ့ fund ကလည်းSEC ရဲ့ rules เนาะ rules စီမီစီကတွေကို
မညီမျှဘူးမကိုက်ညီဘူးသူကပြောတာတယ်ဘာကြောင့်လဲဆိုတော့သူက fraudulent activity เนาะ manipulated as a practices ကိုကာကွယ်ဖို့လုပ်ထားမယ်ပြီး investor တွေကိုကာကွယ်ထားမယ်ဝယ်ထားတဲ့သူ investor ကာကွယ်ထားမယ် public interest ကိုကာကွယ်မှုတွေရှိရမယ်အဲ့ဒါကြီးမရှိပါဘူးတဲ့เนาะအဲ့ဒါဘာပြောရမလဲဆိုရင်စီမီစီကတွေချမှတ်ထားတဲ့ဟာတွေမရှိတဲ့သဘောပြောတာเนาะသူမရှိလို့အဲ့ကြောင့်reject လုပ်တာ SEC chairman Gary Gensler blockchain technology ကိုသဘောကျတယ်ဒါပေမဲ့ तू က Bitcoin နဲ့ဆို ETF ဆိုရင် future ကိုသဘောကျနေရော future သဘောကျ future မှာဆို तू ကapprove လုပ်ထားတယ် spot ETF ကို approve လုပ်ထားတယ်เนาะ future ETF ဘယ်လောက်ဘာတွေလုပ်ထားလဲ Bito ဆို ETF ရှိရယ် Pro Share Bitcoin Strategy အဲ့ future ပါပဲပြီးတော့ Vanquery Bitcoin Strategy ETF ဆို BTF ဆိုတာရှိအဲ့ approve ဖြစ်သွားပြီနောက်တစ်ခုရှိတယ်ဆိုတော့ Van Earth ဆိုတာBitcoin future ရှိပါတယ် ETF က approval ရပါပြီဒါပေမဲ့ထပ်ပြီးတော့ပေါ်ရတယ်เนาะထပ်ပေါ်လာမယ်ဆိုရင်ပြောမရဆက်တက်တယ်เนาะဘာလို့ future တဖြည်းများလာပြီဆက်ပြီးတက်နိုင်တယ်အဲ့ဒါကြီးအဓိက sport အရေးကြီး sport ကဆရာထင်ပြောရမှာဆိုရင် ETF ကဘယ်တော့ approve လုပ်မှာဆိုရင်ဥပဒေရှင်းရှင်းဖြစ်တော့မှ basic ကျူပါတာ sign လုပ်ပြီးတော့မှတော့အတိအကျဖြစ်တော့မှ SEC စပြန်ပြီးကြည့်မယ်ပြန်ပြီးကြည့်ပြီးတော့မှapprove ဖြစ်လုပ်ပါလိမ့်မယ်နည်းနည်းလိုမယ်เนาะအေးပြီးတော့ big Binance မှာ Dogecoin ဘာပြတ်တာတဲ့ဆို withdraw လုပ်များပြောเนาะတချို့ user တွေကဘာလို့ဆိုတော့Binance က withdraw လုပ်အောင်ရက်ထားလိုက်တယ်တဲ့ဘာလို့ဆိုတော့တချို့ဟာတွေသူ report လာတယ်ကွာDogecoin မရှိရလူတော့မှပြန်ပေးပါဆိုပြီးတောင်းတယ်ဆိုရှိတယ်သူကပြောဘာပြတ်တာတဲ့ဆိုDogecoin network ပါနော် withdraw လုပ်တာပြတ်တာရှိတဲ့Dogecoin network က version update လုပ်ရတယ်နော် update လုပ်ရတယ် November 10 ရက်နေ့မှာလုပ်လိုက်တဲ့ကြောင့်အဲ့ minor issue ပါလဲဆိုရင်Dogecoin မရှိတဲ့လူက Dogecoin ပြန်ပေးပါဆိုပြီးပြန်တောင်းလို့ကြောင့်အဲ့ကြောင့် Binance ကနေ Dogecoin withdraw တွေအားလုံး sign လုပ်ထားပါတယ်နော်အဲ့ကြောင့် Dogecoin ခိုင်းတာတွေဘယ်သူရှိရဲ Binance မှာ trade လုပ်လို့ဘယ်သူရှိအောင် comment ရေးတာပါဘယ်မျိုးရဘယ်ပြည်နေရတယ်အဲ့လိုပြဿနာ email ပဲဖြစ်ပါဖြစ် notification ဖြစ်ရတယ်ဆို comment ရေးထားပါမရဘူးဆိုရင်ရေးထားတာပါနော် okay ပြီးတော့ဗာဒီထူးခြားစက်ကြည့်ရတော့ Binance ကဗာပြောတယ် Binance က Bitcoin နဲ့ price one နဲ့ issue လုပ်တယ် Ethereum ဟိုခံမှန်းတယ်Ethereum ရဲ့ Bitcoin ကိုကြော်တက်သွားနိုင်မယ်သူကပြောတာနော်သူကဒီချာပြောတာအဲ့ဒါGameStop မှာပတ်စံအများကြီးရှုံးတာ Binance နဲ့ပေါ့ဟုတ်မှာပြီးတော့သူကပြောတာ Ethereum တက်သွားပါနိုင်မယ်သူကဘယ်လောက်ချမ်းသာရုံဖြစ်လွတ်တော့သူကမှအရင်ကဆိုရင်နော်သူနောက်လာရတယ်Griffin also revealed he regrets not buying Bitcoins years ago when he advised to buy a Citadel intern ပြောဆို intern ကောင်တွေကသူ့နော်21နှစ်ပဲရှိတယ်Bitcoin ဝယ်ထားပါပြော Bitcoin ဝယ်ထားပြောသူကမဝယ်မိတော့သူကနောက်လိုက်အရင်ရတယ်ဒါတဘာပါပဲเนาะအဲ့ကြောင့်ဆရာဒီလိုဗီဒီယိုလုပ် channel လေးလုပ်လာလားဘာကြောင့်လဲဆိုတော့ဆရာအင်ကရှိရလွန်ခဲ့တဲ့3-5နှစ်တော့အဲ့ Facebook $14ဖြစ်เนาะအမေရိကန်ကတရင်ကြီးကိုပြောဝယ် Facebook ဝယ်ထားပြော$14ဖြစ်သူမဝယ်သူပြောပြီးတိတ်မကြောက်တစ်နှစ်လောက်ဖြစ်140ဖြစ်တော့เนาะ10ဆတက်သွားအဲ့တော့တော်ပါပြီကိုယ့်အောင်ကိုယ်ပဲဝယ်ပြီးကိုယ့်အောင်ချမ်းသာလို့เนาะချမ်းသာလို့သူများဘာမှမပြောတော့အဲ့တော့ဒီလိုဗီဒီယိုတွေလုပ်ပေးတင်ကျဲလူတက်နေမယ်မတိတူကြော်သွားပါစေတိတူဖော်စားပါစေเนาะအဲ့ကြောင့် follow လုပ်ထားတဲ့လူတွေဆရာကို follow လုပ်ထားဘယ်လောက်ကြာပြီလဲ comment အောက်မှာရေးတာပါအများကြီး follow လုပ်ထားတဲ့လူတွေအများကြီးဗီဒီယိုတစ်လားတစ်ခါဖြစ်တလားနှစ်ခါပဲဖြစ်ဗီဒီယိုတင်တတ်ပါတယ်ပဲ stock share ဝယ်ပါရှိပါတယ်เนาะအဲ့ comment ရေးတာပါအဲ့ဗီဒီယိုကြည့်တဲ့လူတွေဆို comment ရေးတာပါအဲ့တော့ဒီမျိုးဗီဒီယိုလုပ်လိုက်တာတေးချပဲ stock share ဆရာဝယ်နေတယ်ဘယ်ဟာရောင်းနေတယ်ဘယ်ဟာစိတ်ဝင်စားဆိုဝယ်လိုက်တာပါအဲ့တော့တော်တော်များများအကျိုးဖြစ်သွားပါတယ်အဲ့တော့ congratulation ပါဒီမျိုးအကျိုးမြတ်ရတာကိုသိရတဲ့ကြောင့်ဝမ်းတာပီတိဖြစ်ပါတယ် okay အဲ့လိုမျိုးပဲဒီ20နှစ်ကောင်လေးပြောတော့သူကမဝယ်မိတာကိုသူနောက်တော့ရအောင်အမှန်တော့ပေါ့သူ Bitcoin ဝယ်တာဆိုအများကြီးဖြစ်ပါအဲ့တော့ပြောရဆိုเนาะအဲ့တော့သူကအခုပြောတာ Ethereum Bitcoin နဲ့ပိုကြော်တက်လာနေမယ်เนาะနောက်တစ်ခုကပါ AMC ကပါ AMC ရဲ့ Bitcoin ကို Ethereum လက်ခံလိုက်ပြီးเนาะလက်ခံလိုက် site online ပေးလို့ရမယ် Dogecoin မကြမီလာနိုင်မယ်เนาะတွေ့တော့မှပြောတာ Dogecoin လာမကြမီလာနောက်ပိုင်းကျရင် AMC ကBitcoin Ether Bitcoin Cash Litecoin အပြင် Dogecoin အပြင်ကို Shiba Inu တွေလာတယ်မကြမီသားနေဘူးเนาะမကြမီလာအဲ့ဒါတော့တိတ်ပြီးတော့ impact ဖြစ်မှာမထင်ဘူးဆရာထင်ပြောမယ်ဆိုအဲ့တင်ထွက်လာပြီးမဲ့ Shiba Inu ကတက်မှမထင်ဘူးအဓိက Robinhood မှာ listed လုပ်မှာ Shiba Inu ကတက်ဖို့များတယ်เนาะလူတွေအားကစောင့်နေကြနောက်တစ်ခုဆိုရင် Shiba Inu ကင်ထားတဲ့လူက10ရက်ပဲကင်လာအများပလိတဲ့တွေမှာဘယ်နှစ်ရက်တက်ကင်လာဘယ်နှစ်လကင်လာအောက်မှာ comment ရေးတာပါအမြဲတမ်းအကြာကြီးကင်ထားမှလူတွေရှိတာ comment မှာရေးထားတာပါเนาะဒီပြီးတော့ကြည့်ရမယ်ဆိုရင်ပလိတဲ့ဘာမေးထားလဲကြည့်ရပလိတဲ့မေးရဲဆိုthank you ဆရာ
for knowledge of ရဲမေးဟင်းဆိုပြောကျေးဇူးအထူးပါဆရာပညာတွေကအဖိုးမဖြစ်တာပါဟုတ်ကဲ့သူကပြောတာသူကမြန်မာပြည်ကတက်တာတော့မြန်မာပြည်တက်တာသူ့အကြောင်းဗီဒီယိုမှာပြောပြီးတော့သူချက်ချင်းဘလပြန်တယ်နော်ဘလပြန်သူအရင်ကတင်တက်ထားတယ်cryptocurrency တက်ပြီးတော့ question မေးတယ် question မေးလို့ရပါတယ် cryptocurrency တင်တက်ထားတယ် question မေးသူကပြော58,000နော်98,000 support level ရောက်နေပြီးဝယ်ထားတင်တာသူပြောတာသိမကြောက်တက်သွားချက်ချင်းတက်သွားအဲ့တော့အခုမြန်မာပြည်တက်တဲ့လူတော်မှာလုတ်တက်သွားပြီဘယ်အချိန်မှာဝယ်ရမလဲဘယ်အချိန်မှာရောင်းရမလဲဆိုတော့သိချင်ဆို cryptocurrency တင်တက်ရပါတယ်သူကမြန်မာပြည်တက်တာပါဘယ်နိုင်ငံမှဆိုတက်ရပညာရဲတွေကဘယ်နိုင်ငံမှဆို300ကိုရီးယားဖြစ်ဂျပန်ဖြစ်ဖြစ်ကနေဒါဖြစ်ဖြစ်ဩစတြေးလျဖြစ်ဖြစ်နယူးဇီလန်ဖြစ်ဖြစ်နယ်သာလန်ဖြစ်ဖြစ်နော်ဝေးဖြစ်ဖြစ်အများကြီးinternational တက်နေကြောင်းသားကျလို့အများကြီးမှာ Thailand ကတက်လို့ရှိပါတယ်အများဂျပန်ရှိကိုရီးယားရှိတော့တက်ရပါတယ်စိတ်ဝင်စားဆိုရင် link တွေကိုဒီ description က link နှိပ်ရအောင်ရပါတယ်နှိပ်ရဆိုရင်ဒီမှာပေါ်လာတယ်နော်ပေါ်လာပြီးတော့အမှ register လုပ်ပါ cryptocurrency တင်တန်းဆိုတာရှိပါနော်တင် lesson ပေါင်း50ရှိပါပြီဒီထက်ပိုထည့်ဖို့ပဲရှိပါတယ်နော်အခု register လုပ်ထားမယ်ဆိုနောက်ထည့်မဲ့ lesson ကိုလည်း free လက်ဆောင်ရမှာဖြစ်ပါတယ်ပြီးတော့စိတ်ဝင်စားဆရာဘာဝယ်ရောက်နေဆိုသိချင်ဆိုရင်ဆရာ join လုပ်ရပါတယ် CO level နှိပ်တာပါနော်ဒီ link ကို click နဲ့ဒီအောက်မှာ click ရှိရဲဒါလေးကို stock share crypto club patron မှာရှိ click နဲ့ဆိုရင်ဒါလေးပေါ်လာတယ်ဒါလေးပေါ်လာ CO level နှိပ်တာပါ C7 level နှိပ်လိုက်ပြီဆိုရင်ဒါ super good crypto patron အကုန်ရပါတယ် stock share တော့ dividend တော့နော်cryptocurrency ရော super good stock share အကုန်ရတာဆိုတော့တနေရာပဲကြံပါတော့လေပြီးတော့ကြံတဲ့ဟာရဲ့တိတ်မကြံတော့9နေရာ6နေရာမကြပြည့်ပါတော့ပဲသိချင် register လုပ်ပါ thank you for watching I will see you in the next video ဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတက်ရတဲ့တလအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောက်ဘဲနဲ့တင်တာလေအခုတော့အဲ့လိုမြတ်လေဆရာကြီးကျေးဇူးပဲဒီနယူးယောက်လိုက်လေနိုင်ငံတော်ပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်နေတော့ဆရာစားချင်တဲ့ဆက်မှာလိုက်ပို့မယ်လေနော်ဆရာ Okay bye bye